ဒီအချိန်လောက်ဆိုရင်တော့ Blackpink ရဲ့ Pink Venom သချင်းကိုလူတိုင်းနားထောင်ပြီးတော့ပြီးလို့ထင်ပါတယ်အချိန်တို့အတွင်းမှာအောင်မြင်မှုအများအပြားရရှိခဲ့ပြီးတော့ Social Media တွေမှာ Lisa ရဲ့ rap တွေ Jennie ရဲ့ rap တွေကိုနေရာတော်တော်များများမှတွေ့နေရမှာအခုလိုမျိုး Blackpink ကိုအောင်မြင်မှုတွေရလာအောင်နောက်ွယ်ကနေပြီးတော့လုပ်ပေးနေတာကဘာတူလဲ Blackpink ကိုတချင်းရေးပေးနေတာကဘာတူလဲ Black Pink ရဲ့ Pink Venom တချင်းကိုတချင်းရေးပေးတာကဘာတူလဲဆိုတာကိုဒီဗီဒီယိုမှာပြောပြပေးမှာဖြစ်ပါတယ် Teddy Park Park Hon John သူက record producer တယောက်ဖြစ်ပြီးတော့ Korean American rapper songwriter တယောက်လည်းဖြစ်ပါတယ် Korean American rapper လို့ခေါ်ရခြင်းအကြောင်းကတော့သူကတောင်ကိုရီးယားနိုင်ငံဆိုးမျိုးမှာမွေးဖွားခဲ့တာဖြစ်ပေမဲ့သူငယ်ငယ်တည်းက United States ကိုပြောင်းရွှေ့ခဲ့ရတာကြောင့်ပဲဖြစ်ပါတယ်သူက1998ခုနှစ်မှာ WMTYM ဆိုတဲ့အဖွဲ့ကိုသူတငယ်ချင်းတွေနဲ့အတူပွဲဦးထွက်ခဲ့ပါတယ်အဲ့ဒီအဖွဲ့မှာသူကပြန်နိုင်တချင်းရေးဆရာ producer အဖြစ်နဲ့ Studio Album 5ခုကိုဖြန့်ချိခဲ့ပါတယ်2008ခုနှစ်မှာတော့သူကအဲ့ဒီအဖွဲ့နဲ့အလုပ်လုပ်ခြင်းကိုရနာခဲ့ပါတယ်အဲ့ဒီနောက်မှာတော့ Park က2016ခုနှစ်မှာ YG Entertainment ရဲ့ In-house producer တယောက်ဖြစ်လာပြီးတော့ Black Label ရဲ့ co-founder တယောက်ဖြစ်လာခဲ့ပါတယ်သူက YG artist တွေဖြစ်တဲ့ Genusian 7 Big Bang To anyone behind Blackpink နဲ့ Jiyeon Sunmi, Hum Jun Hwa နဲ့ Sunmi တို့အတွက်လည်းတချင်းနေရေးပေးခဲ့တာဖြစ်ပါတယ်နောက်တစ်ယောက်က Kim Jung Gu သူကကိုရီးယားလူမျိုး record producer songwriter တယောက်ဖြစ်တယ်လို့ DJ တယောက်လည်းဖြစ်ပါတယ်သူက Blackpink အဖွဲ့အပြင်တခြားလူတွေများတဲ့ K-pop အဖွဲ့တွေဖြစ်တဲ့ Big Bang, Icon, Winner အဲ့ဒီအဖွဲ့တွေအတွက်လည်းတချင်းနေ produce ပေးခဲ့ပါတယ်ဆိုရင်တော့ကျွန်တော်က Blackpink ရဲ့နောက်ွယ်ကတချင်းရေးပေးတဲ့တေးရေးဆရာတွေ producer တွေကိုပြောပြပေးခဲ့တာဖြစ်ပါတယ်ဒီလိုမျိုး Blackpink တချင်းတွေကအောင်မြင်လာတယ်ဆိုတာကသူတို့ရဲ့နောက်ွယ်မှာရှိတဲ့တေးရေးဆရာတွေ producer တွေရဲ့အရေးချင်းကြောင့်လည်းပါပါတယ်ဒါကြောင့်မလို့ဒီဗီဒီယိုမှာကျွန်တော်ကအားလုံးသိကြတဲ့နာမည်ကြီး K-pop အဖွဲ့တစ်ဖွဲ့ဖြစ်တဲ့ Blackpink ရဲ့နောက်ွယ်ကတချင်းရေးပေးတဲ့တေးရေးဆရာproducer ကိုဖော်ပြလိုက်ရခြင်းဖြစ်ပါတယ်အစောအထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်